နေစင်ဝပြုတ်ကိုကွယ်ချင်းယေရှုအနံရရှိသည်သူ၏တုန်တင်ချက်ကိုဂရုစိုက်ချင်းဩဂုတ်လ၁၂ရက်သူ၏ခေါ်ယူချင်းလာခဲ့လောဟုမိန့်တော်မူ၏ပေတရုသည်လေပေါ်ကဆင်း၍ယေရှုထံသို့ရောက်အံ့တော်ငါယေပေါ်မှလှမ်းသွား၏မဿဲအခန်းကြီး၁၄အငယ်၂၉ကျွန်ုပ်၏အသင်းတော်မှာကျွန်ုပ်တရားဟောပြောနေစဉ် အမြင်အာရုံအတွက်အထောက်အပံ့တစ်ခုကိုအသုံးပြုရန်ကျွန်တော်ဆုံးဖြတ်ခဲ့ပါသည်ထိုနေ့မှာကျွန်ုပ်တို့ဖျားကြောင်းတွင်နှစ်ချင်းခံပွဲရှိခဲ့၍ကျွန်ုပ်၏တရားဟောချက်ဤနေ့တန်းအနေဖြင့်ဖျားကြောင်းတစ်ယောက်သို့အားလုံး၏မျက်မှောက်မှာလူတစ်ယောက်အားယေပေါ်မှာလမ်းလျှောက်နိုင်အောင်စီစဉ်လိုသောစိတ်ကြောင့်မှဖြစ်ပေါ်ခဲ့သည်နှစ်ချင်းခံသည့်ယေကန်သည်စင်မြင့်၏နောက်တွင်ရှိ၍ဖန်သားဖြင့်နှ
ကိုချထားခဲ့ပြီးလူတစ်ယောက်ကိုတစ်ဖက်စင်မြင့်ချမ်းမှတစ်ဖက်စင်မြင့်ချမ်းသို့ရေပေါ်မှလျှောက်လှမ်းစေခဲ့ရာကျွန်ုပ်၏တရားဟောချေခေါင်းစဉ်အတွက်အတော်အတန်ထိရောက်သောမျက်မြင်အထောက်အကူတစ်ခုဖြစ်ခဲ့ပါသည်ကျွန်ုပ်တရားဟောချေခေါင်းစဉ်မှာသာဝရကေတင်ချင်းနှင့်ခရိယန်တို့၏လျှောက်လှမ်းခြင်းနှစ်ခုလုံးတွင်အရာခတ်သိမ်းသည့်ယုံကြည်ခြင်းအပြင်ကျေးဇူးတော်ကြောင့်သာဖြစ်သည်အားလုံးသောအကြောင်းအရာများသည်သခင်ယေရှု၏အကြောင်းသာဖြစ်သည်ယေရှုသည်သူ၏တပည့်တော်များထံသို့ရေပေါ်မှလမ်းလျှောက်၍လာနေခဲ့စဉ်ငါပင်ဖြစ်သည်ဟုသူ၏ဖြစ်တည်မှု၏အထောက်အထားကိုဖော်ပြခဲ့ပြီးသည့်နောက်ပေတရုမှကြီးမားသောစိတ်ကူးတစ်ခုရှိခဲ့သည်ပေတရုကလည်းသခင်ကိုရောမှန်လင်အကျွန်ုပ်သည်ကိုရောထံသူရေပေါ်မှလာရမည်အကြောင်းမိန့်တော်မူပါဟုလျှောက်၏ယေရှုကလည်းလာခဲ့လောဟုမိန့်တော်မူခဲ့ရာပေတရုသည်ရေပေါ်မှလမ်းလျှောက်ခဲ့ပါသည်ဤပုံဝတ်ထုတွင်ယေရှု၏တကူတော်အပေါ်ယုံကြည်ခြင်းနှင့်တန်တရားရှိခြင်းနှမျိုးလုံးကိုပေတရုဖော်ပြပါသည်ပထမယေရှု၏ခေါ်ခြင်းကြောင့်ပေတရုသည်မဖြစ်နိုင်သောအရာကိုတိုးလို့၍သူ၏ဖြစ်တည်မှုကြောင့်မဟုတ်ဘဲယေရှုတကူတော်ကြောင့်လုံနိုင်ခဲ့သည်ထို့ကြောင့်လေပြင်းကိုသူတွေ့ခဲ့သောအခါကြောက်စိတ်နှင့်ပြေဝခဲ့၍စတင်ပြီးမြင့်မြှုပ်ခဲ့သည်အကူငီအတွက်ကယ်တော်မူပါသခင်ဟုသူတောင်းခံခဲ့သည်တူငီသောကယ်တင်ရန်စကလုံးသည်ယေရှုနာမည်အတွက်အကြောင်းရင်းတစ်ခုကဲ့သို့ပေးထားပါသည်ထိုသားသည်မိမိလူတို့ကိုအပြစ်မှကယ်ချွတ်မည်သူဖြစ်သောကြောင့်ယေရှုဟုသောအမည်ဖြင့်မှဲ့ရမည်သူနာမိုက်အမှန်တရားကဲ့သို့ယေရှုသည်ပေတရုကိုချက်ချင်းဖမ်းကင်ထားခဲ့၍၎င်းသည်ယုံကြည်ခြင်းကိမဲ့သောကိစ္စဖြစ်ကြောင်းရှင်းလင်းစွာဖော်ပြခဲ့သည်ယုံကြည်အားနည်းသောသူအဘယ်ကြောင့်ယုံမှသောစိတ်ဝင်သနည်းဟုပေတရုအားမေးတော်မူခဲ့သည်မဿဲအခန်းကြီး14အငယ်37အားလုံးသည်ယေရှုနှင့်သူ၏ကယ်တင်ရန်တကူတော်အကြောင်းများဖြစ်ပါသည်ဧရာကိုယုံကြည်ခြင်းအပြင်ကျွန်ုပ်တို့လက်ခံကြ၍ထိုအရာသည်ပင်ဖျားသခင်ထံမှဆုကျေးဇူးတစ်ခုဖြစ်သည်ဤဖက်အခန်းကြီးနှီးအငယ်၈ယေရှုနှင့်ပေတရုတို့လေထဲသို့ရောက်သွားခဲ့သောအခါလေသည်ငြိမ်သွားခဲ့သည်မဿဲအခန်းကြီး14အငယ်32လေသားတို့သည်ချင့်ကပ်၍စင်စစ်ကိုယ်တော်သည်ဖျားသခင်၏သားတော်မှန်ပါသည်ဟုညွန့်ပြက်၍လျှောက်ကြ၏တင်စစ်ကိုကြည့်၍မှန်းဆနိုင်ပါသလားရေကန်အလယ်မှာရှိသောဖျားเจ้าတစ်เจ้าအဖြစ်တင်စစ်ကိုကြည့်နိုင်ပါသလားတပည့်တော်များသည်ဖျားသခင်၏ရှေ့မှောက်မှာရှိနေခဲ့၍သူ၏ကယ်တင်ရန်မဟာတကူ၏ရှေ့မှောက်မှာရှိနေခဲ့သည်ကိုသူတို့သဘောပေါက်ခဲ့ကြပါသည်ဤခရစ်ဝင်ကျမ်းတွင်သူ၏ထမြောက်ခြင်းမတိုင်မီယေရှုအားကိုးကွယ်ခြင်းအကြောင်းနှစ်ခုအနက်ဒုတိယအကြိမ်ပြည့်ဝကိုးကွယ်ခြင်းဖြစ်သည်ပထမအကြိမ်မှာမာကုပညာရှိများ၏ကိုးကွယ်ခြင်းဖြစ်သည်မဿဲအခန်းကြီးနှင့်အငယ်17ကျွန်ုပ်၏ဝတ်ပြုတ်ကိုးကွယ်ထိုက်သောတပါးရီသောဖရာအဖြစ်သူဆက်လက်၍တည်ရှိနေပါသည်၎င်းအကြောင်းအရာအလုံးသည်ယေရှု၏အကြောင်းသာဖြစ်ပါသည်